တော်ရှိရဆိုရင်ကျွန်တော်တို့ခရစ်မတ်ပွဲကိုမကြာခင်ရောက်လာပါမယ်။ဝဲလုံးနိုင်ခွင့်ရမယ်ဆိုရင်တော့ကျွန်တော်တို့ကိုဗျာလူတော့မိသားစုကဝတ်တကရန်ခဲ့ပါလေ။ဟိုတတိယကျွန်တော်ဒီသက်စုတောင်းနေတဲ့အခါမှာဒီနေ့ခရစ်မတ်ပွဲလူမိသားစုကဝတ်တကောင်ဆိုပြီးတော့ဟုတ်ကြဖြစ်တယ်ဆောင်းရတာကြပြီးတဲ့ကျွန်တော်တို့ကအတိကယောဂဆိုအားလုံးကိုလုံးလုံးများများရရှိတဲ့ပရှားမှုမှာဝယ်ကောင်းမှုဆောင်လုပ်တဲ့အတွက်ဆက်လက်ပြီးစုပေါင်းလုပ်ပါတယ်စက္ကန့်ဒီတော့ဒီတာဆိုအားလုံးလည်းရရှိတဲ့ပရှားမှုတွေဒီကျွန်တော်တို့တရားဝင်ဘက်ကိုကိုချင်းရတာကအရောက်30နဲ့ဘက်ကိုကိုချင်းကိုဒုတိယပတ်နာတော့ဘာလို့ဒီယေရှုနာမအဖြစ်မင်္ဂလာပါလို့အားလုံးလို့ဆက်ပါမယ်။ဟာလေလုယာ။ကိုယ့်ရဲ့စာအတောင်းတဖို့ပေါ်မှာဘုရားဆက်ထူထောင်ချပေးပါမယ်။ဒီနေ့လည်းကောင်းတဲ့အခုချိန်တိုင်း online ကနေပေါင်းတော့ဒီပေါင်းမှာအားလုံးပေါ်မှာလည်းယေရှုနာမအဖြစ်မင်္ဂလာပါလို့အားလုံးလို့ဆက်ပါတယ်။အာမင်။ယာရှင်ကိုယ့်ရဲ့စာအတောင်းတဖို့ပေါ်မှာအရောက်တိုင်းကိုကောင်းချီးချပေးပါစေ။ဒီနေ့ကျွန်တော်အနေနဲ့ရွေးချယ်ထားတဲ့ဂျမ်ပိုင်းစီဥစွာပတ်လို့ပါတယ်။ Galati awara sa kanji ni angin nase ko pagpapare Galati awara sa kanji ni angin nase ko pagpapare Nani krito na atu le waka daima ati kangi dodole atashindi tudo sudo ngadi kudai machineခရစ်တော်ဒီငါ၌ရှင်တော်ဤကိုခန္ဓာ၌ယခုငါရှင်သောအသက်သည်ဘုရားသခင်ဤသားတော်ကိုယုံကြည်ခြင်းအပြင်ဒီဤသားတော်သည်ငါ့ကိုချစ်၍ငါ့ကိုစွန့်တော်မူ၏သားတော်သည်ငါ့ကိုချစ်၍ငါ့ကိုစွန့်တော်မူ၏ပတ်တော်ရဲ့လောကပတ်တော်အပြင်ရောက်ရှိတဲ့တော်ဘုရားရှင်ဒီနေ့ကျွန်တော်ဒီနေ့ခရစ်တော်ယေရှုဘုရားကျွန်တော်တို့အတွက်အသေးခံပြီးမှကျွန်တော်အတွက်အသေးခံတယ်ကျွန်တော်အတွက်ရှင်ပြန်ထမြောက်တယ်ဆိုတော့ကျွန်တော်တို့ခရိယန်တိုင်းကကျွန်တော်တို့ရဲ့ဆောင်ဖို့ကျွန်တော်တို့ရဲ့အတ္တတာကိုတည်ဆောက်တဲ့ဘဝတစ်ခုလုံးကိုပြောင်းလဲစေတဲ့ဘုရားသခင်မေတ္တာတော်ဒါမဲ့ဒီကြားထဲမှာတခါတလေကျွန်တော်တို့ယုံကြည်ခြင်းကိုရင်းတိုင်းရှိတဲ့တုံတင်ချက်နော်အမျိုးမျိုးလာတတ်တယ်။ဒါကြောင့်ဒီနေ့မှာလည်းကျွန်တော်အနေနဲ့ခေါင်းစဉ်အနေနဲ့ဗာတတ်လို့လည်းဆိုတော့သခင်ယေရှုကလည်းဝါကားတိုင်းမှာတကယ်တည်သလား။တကယ်တည်ရဆိုရင်ဘာအတွက်တည်ခံတယ်ဆိုတဲ့မိခွန်းနော်အမေနှစ်ခုလေးနဲ့ကျွန်တော်ဒီနေ့ညသွားလို့ချင်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုတော့ကျွန်တော်ညခဲ့တဲ့နေရာမှာလဲဆိုတော့ဘိုးလုံးခဲ့တဲ့အပတ်မှာကျွန်တော်စိတ်ထဲမှာခံစားတဲ့နေရာကပါလဲဆိုတော့ကျွန်တော်တို့လူဖိရတာကအကျူးတကယ်လက်လာနော်ကိုအားရခြင်းနဲ့လာတခုခုကျွန်တော်တို့ကစာနဲ့တောင်းတမှုရှိနေတာကဒီမှာကျွန်တော်ဝင်လာခဲ့တယ်အဲ့ဒီနေရာမှာကျွန်တော်ဖွင့်ပြတယ်ဘုရားသခင်ဖွင့်ပြပေးတဲ့နေရာကပါလဲဆိုတော့လူတွေကပိုက်ဆံဘယ်လောက်ပဲများများကျင့်တဲ့ဆိုတာမရှိနိုင်ဘူးတခုခုအထဲမှာအာနိတယ်လို့ဖြစ်တယ်စာနိတယ်လို့ဖြစ်အဲ့ဒီအကြောင်းအရာကိုဆရာမတယောက်ကဘယ်လိုရှင်းပြတယ်လဲဆိုတော့လူမှာအစာအိမ်တစ်ခုရှိအဲ့ဒီအစာအိမ်တစ်ခုမှာပထမစာအိမ်ကကျွန်တော်တို့ခန္ဓာကိုယ်အတွက်အစာအိမ်ဖြစ်ဒီမှာဇာတိအစာအိမ်ပေါ့ပတ်သက်ထဲမှာထဲတဲ့အားလုံးကိုအဲ့ထဲမှာဝင်ပြီးမှလူတွေခုံအားဖြစ်စီအဲ့ဒီတစ်ဖက်အစာအိမ်ကြတော့ဝိညာဉ်အစာအိမ်ဖြစ်အသက်စာအိမ်ဖြစ်ဒါပေမဲ့လူတွေကအဲ့ဒါကိုတတိမထားလိုက်ပြီးတဲ့အခါမှာကျွန်တော်တို့စားတဲ့အရာကဝိညာဉ်အစာအိမ်ကနေစားနေတာဒါဝမသိပဲနဲ့ကျွန်တော်တို့ရှာတိအစာအိမ်မှာပဲကျွန်တော်တို့
मेरा भी बेनी ऐ आजा बेरो खामा चिना आया नहीं है अभी में याने no ko ye win asa enga atas ayi ko ngati ka ite era koကျွန်တော်တို့မသိတဲ့အတွက်ကြောင့်ကျွန်တော်ယာတိအစာအိမ်ထဲမှာအချက်ကိုထည့်တယ်ပေတော့ကကျွန်တော်တို့ဝိညာဉ်အစာပေးနိုင်ဝိညာဉ်အစာအိမ်မှာဝိညာဉ်အစာပဲထဲမှာကျွန်တော်တို့လူဘဝရဲ့တက်တာကိုကျွန်တော်တို့ကပြီးဆုံးစွာခံစားကျွန်တော်တို့ဝိညာဉ်အစာအိမ်ကစားတဲ့အခါမှာယေရှုကကောင်းကင်ကနေဆင်းသက်လာတဲ့အသက်မောင်းကငါဖြစ်တယ်နော်ဒါကြောင့်ယေရှုကလူဒီမော့အားဖြင့်တာအသက်ရှင်တာမဟုတ်ဘူးတဲ့ဒါကြောင့်ဒီကဲတဲ့အပတ်မှာနော်အဲ့ဒါဘုံလိုကဲတဲ့အပတ်မှာဖြစ်တာဒါဆိုသူယေရှုကကောင်းကင်ကနေငါဆင်းသက်တဲ့အသက်မောင်းဖြစ်တယ်ဆိုပြီးမှပြောတဲ့သူယေရှုကဘယ်သူလဲဆိုပြီးမှပြီးခဲ့တဲ့တနေ့ကနေ့မှာကျွန်တော်တို့ဆွေးနွေးခဲ့တချို့ကဖယားတာနေတဲ့လုံးဝလည်းမခံဘူး။အော်သူကတကယ်ဖယားတာဟုတ်မဟုတ်ကျွန်တော်ပြီးခဲ့တဲ့တနေ့ကနေ့မှာကျွန်တော်လေ့လာခဲ့။အခုချိန်မှာဖယားတာအထီးကျွန်တော်ရောက်ပြီ။ဒါပေမဲ့သူဖယားတာပြီးတဲ့ခရစ်တော်ယေရှုရဲ့ဒီဝါကားတိုင်းမှာပြည်ရဆိုတကယ်အမှန်ဟုတ်ရဲ့။ဒီဝါကားတိုင်းမှာတကယ်အသက်ခံတယ်။သိသွားတယ်အသက်ခံသွားတယ်ဆိုရင်လည်းအတုအတိခံသွားတယ်ဆိုတော့ဒီခွေစိတ်တစ်ခုကိုကျွန်တော် the break ထဲမှာကျွန်တော်အနေနဲ့အနည်းငယ်အပြင်ပေါ်အားပေးတဲ့ပုံစံချင်းဖြစ်ပါတယ်။ဘာဖြစ်လို့ဒီကောင်းစဉ်လေးကိုကျွန်တော်တို့လာရတယ်လဲဆိုတော့ဒီနောက်ဆုံးသောကာလ၌ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဆွဲချခြင်းနဲ့စာတန်မာနကလည်းသူ့အချိန်ကအားပူတောင်းတယ်ဆိုတာသူ့ကိုယ်သူသိတဲ့အတွက်ကြောင့်တာရွတ်ကြိုးစားတယ်လို့ကျမ်းစာထဲမှာပြောထားတယ်။ဒါကြောင့်ဒီပေါင်းဆောင်တဲ့ခရစ်တော်ယေရှုကိုကျွန်တော်တို့လက်မခံနိုင်အောင်သူကပိုက်ခိုက်တယ်။ဒီနေ့မှာခုနကကျွန်တော်ပြောခရစ်တော်ယေရှုကလက်ဝါးကားတိုင်းမှာတကယ်အတိတ်မခံဘူးလို့ခံယူတဲ့အစ္စလမ်ဘာသာဝင်ကဘယ်လိုရှင်းပြတယ်လဲဆိုတော့နော်လက်ဝါးကားတိုင်းမှာလူတယောက်သိမင်းပြီးတဲ့အခါအဲ့ဒီလူတယောက်ကိုလက်ဝါးကားလိုက်ကိုတင်တဲ့အခါမှာဘယ်အချိန်မှတင်တယ်လဲဆိုတော့အနည်းဆုံး48နာရီကြာတယ်တဲ့။ကျမ်းမာတဲ့လူတယောက်ကိုလက်ဝါးကားလိုက်မှာတင်လိုက်လို့ရှိရင်အနည်းဆုံး48နာရီကြာပြီးမှသူအသက်ထွက်တယ်။ဒါပေမဲ့ယေရှုကလက်ဝါးကားလိုက်ပေါ်မှာတင်လိုက်တဲ့အချိန်ကနေစပြီးမှအသက်ထွက်တယ်လို့တမန်တော်က6နာရီပဲကြာတယ်။အဲ့ဒီ6နာရီအတော်တော်မှာလေဝါကားလိုက်ပေါ်မှာတည်ရဆိုတော့လုံးဝဖြစ်နိုင်ဘူး။တက္ကပါတိရောသူတို့ကဂျူဂျူကနေဒီငါကြာဒါဆိုရင်တော့ကျွန်တော်တို့ကခရစ်တော်ယေရှုလေဝါကားလိုက်တာကျွန်တော်တို့သိတယ်လို့ကျွန်တော်တို့ကယုံကြည်ကတော့မသိဘူးလို့သူတို့ကနာရီအတိအကျနဲ့သူတို့လက်မခံနိုင်တဲ့အရာကိုရှင်းပြတတ်တယ်ဆိုတော့ကျွန်တော်တို့ဒီရှုခရစ်တော်ကျွန်တော်တို့သိခံပါတယ်ဆိုတဲ့အရာကိုကျွန်တော်တို့ဘက်ကရောရှင်းပြရမယ်အရာရှိတယ်အဲ့ဒါကိုကျွန်တော်အနည်းငယ်နဲ့ယေရှုဟာဒီဝါခါရနာတလားဆိုတဲ့ခွင့်စံလေးကိုစေဥစွာကျွန်တော်ဝင်လာအဲ့ဒီအစ္စလာမ်ဘာသာရဲ့သူတို့တုံ့တင်ချက်ကနော်လူတယောက်ကလက်ဝါးကားတိုင်းမှာ48နာရီကြာမှအသက်ထွက်တဲ့တာမန်လူသားတယောက်ဖြစ်တယ်။အဲ့လိုယေရှုက6နာရီအတွင်းမှာတည်သွားတယ်ဆိုတာလုံးဝမဖြစ်နိုင်ဘူး။ဒါလီအားလုံးကိုကျွန်တော်တို့ကကျမ်းစာအရကျွန်တော်တို့ကပြန်လက်ချီပတတ်ဖို့ကိုယ့်ရဲ့ယုံကြည်ခံယူချက်ကိုကာကွယ်တတ်ဖို့အရေးကြီးတယ်ဟာလေလုယာအဲ့ဒါကိုကျွန်တော်အနေနဲ့ပြောပြလို့ချင်ဟုတ်ပြီသူတို့ကဘာကိုဖွက်ထားတယ်လဲဆိုတော့လက်ဝါးကားတိုင်းမှာသိဖို့ရတတ်ဖို့ရမတင်ခင်မှာယေရှု
Belu, Nimba message come left to the Luma 10 euro. Era General a people pay a electric banner yet. Only chance of general leader come. The K sugar. Jan to let the two go to Anna Yam and Niam, Mobu Jurima Pere. Sabi will have paid it. Era Pueblo in the Lalo to the Roca. The Lama Captain of Pulu. Eddie, but Eddie Pueblo Bima, Yeshu that took the better. The Chinsu Bima, they will bother get the Simani Uyan Bara. Get the Simani Uyan Bama, Yeshuga, to get the better of Yashima Binu, one candidate to the Na sick you may they love that sick Pimpani. They love on our Kanzani. You might look Sutama. Now, who kept the bottom of Sutama? Do the other one? Niboma, Yawa, Kuroha. He could net, he couldn't actually when I just very though let go and open that Kuroha. Suit on that come, Janza got do ye tree will be more my job, do ye second of it? No? Allow it to second young house of Canada. Do ye the no? Do ye job? Get body and it's suit on it. A pandon candy. Candy. The Yalo is suit on it, be that come. Tugu Panda Quaker, Judah Shakarona, Java Bima, you should handle it. Alabati, you know, handle it, Kama, Jipro and be the Kaya Pine who call it. Kaya Baba, Tugu Sicilica, they have the Yata Hola, be the Kama. They pure at that key, the wood had that Kama. Through a sort of Tikana, the Yagus of Mani, in Banese, Janda Ujide Kama, Tugu. I want that to me now, home me, huh? The thing that true there, don't they guide there, Macha, there's a tweet there. They are the Yata, manners with proper manners with, but do I know for the leg? Yausa, the Yaman can't have it. No? You sure the Yaman, your manners are children. Woman, Kaya Ema, Chamanema. The Yaman saw that you got Yama Wima. Tu, the name of Cassandra, let Cassandra, a new young he said, Matanshi. More than that, come by the issue of Cobane, Pillar Nancy will call Pillar Manga, Hero Mango, she will pull like Digeneva, who put it. Hero Manga to get. Sit there, the piano, we issue next. Bima, Pillar Manges will be a pool. Yapure Kama, Pillar Manga, Tugu, the lot say that the jump Tugu, Shai Bima, Soma Bima, not love man. Judah, the woman, I say, you to sick a table. They say, what will be chopping? You know what will look kind of. Check with it, no? Japan, Tugo, Shaq, Japan, Yak, Kama, to a tiny better boy, a tweedy leg, human. Pima took you Gama. Some kind of Susan looked at it, get like there I will call Babima. Judah to direct with Abushi. The never be in which is a China like the Lauti, Nimbana, don't I be Mayawi, you walk on. The owl are that kind of there. That I got a song, the men be like 18 months, 2 years, Canada, 3 years, or 3 years, Tali back at that. Oh, we go on this season and let it. Never say that Goma Daya, Buddha Machine.
nên khi nào mà tôi nhảy thoát đấy tôi vào xuống từ rồi xuống nhấp nhá rồi mà tôi đó thì là tôi ở thế mà tôi xin được nó bị thoát cho nó rất là sân ấy mà mua lên cái tiền ạ đại mà cả đi Yesu tu cô này cả người hóa cả này cái chân này còn có cháu tay khá làm cô đúng không bây giờ một tháng này đã là một mà cha bây giờ phải làm gì đấy cả người đó không giao đại khám tu lên cái cổ ta cháu nhân mà chỉ xì đấy ta này cái chỉ là một cái này vì mà tu cha đấy sai khai à người hóa cả này sai khai à này tu cha đấy mình phóng cái này cha lại đại khám tu ta này cái chậm tại lúc một nhiên ban thì sẽ biểu khả bị mà liệu hóa cả là chủ tiền để cũng chẳng trong này khả nào bằng mà sẽ không này trong cái đó mà nhiên ban thì sẽ chịu chịu liệu hóa cả là tiền này vì sẽ shit này chạy chào mà Giêsu ra đó tất nhà lâu nhiên ban thì sẽ thế le waka này còn mà tiền lên cha mà xin này đó là अच्छी này giàu đấy khả mà bên le waka này giàu đấy cha cháu này chỉ là cái là cháu này nhiều gì vậy này cha mà lại được lý sẽ là xin này khả này xin đâu đấy ấy dù cho nó rồi lên sa tu sẽ ra gì cái đó xem mà đi cuối mà suốt đó lại chơi mà về là cho nó có một mà để thì là chỉ tại vì vậy tại vì nó cũng rất là nhiều sự cả khăn bị đau phần nó cả để hóa cả là tí đề tuy đi ăn chop đi mà cho nó rốt kê đi na bên đường ra bên hóa cả bên đường bên dâu biểu trong ngày bên đi để hóa cả là tiền đồng mà tiền thay đẹp trai khăn đã cục lô mà tiền này tu tiền đó là lúc tiền đẹp khăn nó gió mà xịt ra đi là ngày chi đẹp khăn tu bí na là nhau là mà đi để cái cháu từ đâu chỉ đâu bố chú cái này là đúng không chấp bí luôn bây giờ thì cái gì tiết đại mỏ này tiết cái check out từ đó chỉ đâu cái gì nó to đâu chỉ đâu mà chấp đâu bây giờ chỉ đâu chú cái này Giêsu nói yêu để khám thì có đi đâu đi để khám dù đúng không thì cái chuyện mà tình trạng bao giờ đi mà xin ta để yêu cả tu luyện làm gì vậy bí chú cái này áo bí được không ấy chỉ mà tuy này để cả chết chết cha ya mà bài đó mà thì là nên là bị chú ra đó mà thì ya này ấy thì chỉ mà thì đi cũng sôi đó mà ấy thì chỉ mà chỉ nó rồi Christmas đi vào này lâu đẹp khám mà nó đi mà xí đấy như số Nigeria vẫn tất cả cho nó có rồi nó cho nó rồi tất cả cái này nó chín đi cho nó mà chúng ta này những lúc mà mấy nó là AC chẳng qua đi mà sao chứ AC đã đấy phát gọi là trách cái chết chú ra này là biết cái chết chú ra này hết gì cả với nó Giêsu em chú ra về mà tìm cái bền đi mà tìm cũng lúc cái chuyện cũng nhớ đi được cả Giêsu mà phim on lưu ra lên mà ni phong mà chỉ nếu mà Giêsu lên hóa cả là thì bên tôi lại cho nó rồi ini mà cũng là cái nó phát triển ra lên mà xem bao lâu mà phải nhớ tới cái ta là cả ngã chịu ngã
tu ye khanda bu pisa no da di along ga Hezaya Janza Rema, no? Luriga, Ayata cannot do so much. Luyan Nana family, Shido, Robert. Ayata cannot do so much. Tini Vime, the Kedan, Jamoro, a pitch up to Kanda. Dari Alam, a critical issue, Kanda, Jamoro, Alam. Get the Simani Queen there, Martin, your by a quack with Tuppy. Never this general, a bit jump to live on time. Do the Yanni, Eddie Islam, Father one, Doctor Zakai Nick Z-A-K-I-R, N-A-I-K. Tu a aku tu lama aku terkait kau sama cikgu ni, tu a ambil kilo nak Korean dalam ni bukan saya ni. Tu a conference aku mahu ngelit, tu a Korean tu ngelit dia. Walaupun mah, tu bila ni kau ngah, Yesus lewat cara mati tu sudah, siapa yang kemudian tercunai. Draw the rule of your equipment. Create the idea. Need a come. We are creating okay. Hobby does in Camaro Jansa and Shimate Kriwin. Shimate Kriwin. A country send it and a don't send it Google and cut that come. Pharisee di janta populika na mai lekana Yesu shima bao le ka Yesu ka ba pyan phit de so nge yue mok nyok cha nyok ma cha do a myu bi na mai lekana ko bao di na prophet Jonah i na mai lekana ma ba a be lekana go mya tu do nai tu do a ma bi ya Jonah i Naji when they ma, don't yet near get hope. Ludadi, Niji Dema, don't yet near Jan, Jana Machine. Panyakabula land, the Papa Pabu. As a Jona, a job of the Tigala, Tiga, to what? Set Sugar, Jona Suga, the Mahama, Jona what took up, Namen Nalaveshi, and take job. Jonah got attention that Payat became prophet of God. Darling, to that Nina Windu Jigo Payat can see the Bima. Though, to that Tasi Fepo, top water. Payasi got the top water to jump. To net at to Sila Gay, Tembo Jiga, Libya Monane, Jokaya. Eddie Chema. Saida Chapima Jonah a bit jumpy there are of the Jonah go Penede each other. Edinia Mangami may believe, I don't know. Jonah go she take Penede, picture Jonah at the Shindala, Tidala at the Shindala. Okay. Be a come on. Naji ga Jonah go one mucha like any mucha ni that thing Jonah ga they the la attention man they lo shi no na mai le kana they thai that ni ma yaw ma lo ma ti le to na mai le kana ho na bai ji the ma 3 ရက်လုံး Jonah ga they the la attention the la Hey, attention, man. They not make attention. Bima, don't you know that come? Naji got Jonah, I'm chatted come. Jonah got the last shin the law. Shin there, he. They go she and all the medical be taken. The Bahaja. Mati there, good job.
ရှင်တယ်ခမည်းကိုလည်းဒါဆိုယေရှုတင်းကြိုင်တော်ထဲမှာတတူနေတဲ့မှာယေရှုကသိသလားရှင်းသလားဒီလေသိတယ်ဟာတခင်ယေရှုကိုယ်တိုင်ကယောနာကဲ့သို့လူသားတွေကြီးတဲ့မှာတတူချင်းခံရမယ်သူတည်လို့ရှိရင်သူပြုတ်လိုက်တဲ့သူပြောလိုက်တဲ့အရာကမပြီးဆုံးဘူးမမှန်ဘူးပေါ့ဒါယေရှုကိုယုံလားယုံတယ်ယေရှုကိုယုံတယ်ဆိုရင်ယောနာကဲ့သို့နမိတ်လက္ခဏာလို့ပြောနေတယ်ယောနာကဘာငါပဲကြည့်တယ်မသိဘူးဒါကြောင့်ယေရှုကအိမ်မှာအသက်ရှင်တဲ့နမိတ်လက္ခဏာမှာပြီးဆုံးပါလေအဲ့ဒါကြောင့်မသိဘူးလို့ငါသက်သေထူအဲ့လိုဘာလို့ဆရာနမိတ်လက္ခဏာကသုံးရမြောက်နိုင်ရှင်ပြန်ထားမယ်လေဟုတ်ပြီရှင်ပြန်ထားမြောက်တယ်ဆိုတာအရင်တည်တဲ့အရာကိုဘယ်သူကပြောလို့လဲကျမ်းစာနဲ့ဘယ်ကျမ်းစာလဲသူကလည်းလူငယ်ဆိုတော့သိစမသိဘူးရှင်တော့သိမှာပါရှိတယ်သူပြောယောမစစ်တပ်ဒီကတော့တည်တယ်လို့တရင်ပို့လိုက်တယ်ပြလိုက်မယ်လို့နော်တည်တယ်လို့ပြောတော့ယောမရှိတတ်တယ်ဟာယောမရှိတတ်ပြောတဲ့စကားကိုငါတို့မယုံဘူးစီလို့ပြောတဲ့စကားအမြဲတမ်းယေရှုကိုယ်တိုင်ကဟာလေပြရတဲ့ကျမ်းစာလေးမှာနော်သူကိုယ်တိုင်ကကိုယ့်ကိုပြောတဲ့အခါမှာအရင်သိခဲ့တော့ငါဒီအရင်သိတယ်ယခုအသက်ရှင်တဲ့မရဏနိုင်ငံအခွင့်အာဏာအလုံးကိုငါပိုင်တယ်လို့နော်ရတဲ့ကြခံကြည့်တဲ့ဆက်ရှိတဲ့ယေရှုကိုယ်တိုင်ကငါသိခဲ့တယ်ဒါကြောင့်ယေရှုဖြစ်တယ်ဟုတ်ပြီသူပြောတဲ့အရာအလုံးကိုသူကတင်းအီကိုပြန်ပြီးမှကျမ်းစာကောင်းကောင်းဖတ်ပါဆိုပြီးမှကဲရင်သူကလည်းမခံချင်နဲ့အဲ့လိုဟုတ်ပြီအဲ့ဒါကျွန်တော်လက်ခံတယ်ပထမကလေဝါကားလိုက်မှာမတိဘူးလို့ပြောတာကဲတိခိုက်တဲ့အရာအဲ့မှာဒီအလောင်းကိုတကြူတာသူတို့ကဒီရမဟုတ်ဘူးတတိလို့အဲ့မှာတွားထားတာတတိရလာတဲ့အခါမှာသူ့ဟာထွက်သွားတာအဲ့လိုပုံစံနော်ဆိုတော့နမိတ်လက္ခဏာနဲ့သူ့ကိုပြန်ချိန်တဲ့အခါလူငယ်ကတော့သူပြောတဲ့စကားကိုလက်မခံနိုင်နဲ့ပြန်ဖိနေတယ်အားမရှိဘူးကျမ်းစာနဲ့ပတ်သက်ပြီးတော့သိရှိနေတယ်ဟုတ်ပြီတော့ဆိုတော့ကျွန်တော်တို့ကဟုတ်တာပဲတော့ကျွန်တော်ကလက်ခံပြီးမှရှိပါလူတကြိုပြီးမှတည်တာမဟုတ်ပါဘူးရှင်းတာလည်းမဟုတ်ပါဘူးဒါကလျှောက်ပြောဆိုပြီးမှကျွန်တော်ခရစ်တော်ကိုတခါလေထားပြီးစံပြရမှာကိုယ့်ရဲ့ယုံကြည်မှုနဲ့တက်တည်ယောနာကငါးပိုက်ကြီးထဲမှာရှိနေတော့မသေးတဲ့အကြောင်းကသူ့အတွက်နမိတ်လက္ခဏာယေရှုကဘုရားသားဖြစ်ပြီးမှသေတဲ့အတွက်ကြောင့်နမိတ်လက္ခဏာနော်ယေရှုကဘုရားတကယ်သားတော်ဖြစ်ပြီးမှသေတဲ့အတွက်ကြောင့်နမိတ်လက္ခဏာယေရှုကနမိတ်လက္ခဏာပဲပြောတယ်မလားယောနာကလောကလူသားဖြစ်ပြီးမှငါးပိုက်ကြီးထဲမှာသေထိုက်တဲ့နေရာမှာရောက်သွားတယ်ဒါပေမဲ့မသိဘူးဒါနမိတ်လက္ခဏာယေရှုကဘုရားသားဖြစ်တယ်ဘုရားတည်ရဆိုကြည့်ဘုရားသားဖြစ်ပြီးမှတည်ပြီးမှတကြူရဆိုတာနမိတ်လက္ခဏာပဲပြီးမှသုံးရက်မြောက်သောနေ့၌ယေရှုရှင်ပြန်ထမြောက်တာကဘာကိုခန္ဓာနဲ့ထမြောက်တယ်ဝိညာဉ်ခန္ဓာကိုနဲ့ရှင်ပြန်ထမြောက်တာကနမိတ်လက္ခဏာယောနာကသူ့ရဲ့လောကလူသားနဲ့လုံးဝမပြီးပဲနဲ့ငါးပါးကြီးတဲ့ကနေဒီဇာတိနဲ့ထွက်လာတာနမိတ်လက္ခဏာကျ
ကြာတဲ့အချိန်နဲ့အမိတ်လက္ခဏာကိုရှိပါဘူးယောနာအသက်ရှင်တဲ့ငါအသက်ရှင်တယ်ယောနာအသက်တာဟာယေရှုအသက်တာနဲ့တန်းတူရဆိုတာယေရှုပြောတာယေရှုဝင်ငါခဲ့တဲ့ context သူ့ရဲ့ဆိုလိုရင်းကိုကျွန်တော်တို့ကမယူဘဲနဲ့လက်တလုံးကြတဲ့မှာဝိခံနေတာတကယ်တမ်းကျတော့ယောနာကဒီခန္ဓာကိုယ်နဲ့ငါးပါးကြည်တဲ့ကထွက်လာပြီးမှဘုရားသခင်ကသူ့ကိုဘာသာဝင်ပေးထားတယ်။ဘာလို့ဘယ်လိုသွားဘူးလဲ။နိနဝေမြို့ကြီးကိုသွားဘူး။နိနဝေမြို့ကြီးကဒီလောကလူသားဒီအတွေ့အသားနဲ့အသက်ရှင်နေတဲ့လူကြားထဲမှာဝင်ပြီးမှအလုပ်လုပ်ဖို့တရားဟော။ဒါကြောင့်ဒီခန္ဓာကိုယ်နဲ့ယေရှုသင်ခြင်းမှရှင်ပြန်ထမြောက်တဲ့အခါမှာဘာလုပ်ဖို့လဲလူလက်နဲ့မလုပ်တဲ့ထာဝရကောင်းကင်မှာအတန့်ရှင်းဆုံးဌာနတော်နော်နာဝိညာဉ်ဖျားရှိမှာသူ့ရဲ့အတွေးကိုယူပြီးမှကျွန်တော်တို့အားလုံးတော့အပြစ်ဖြေဖို့ရတယ်ပူဇော်ဖို့ရတော့အလုပ်လုပ်ဒါကြောင့်တော့ဝိညာဉ်နဲ့ထားမှပါလေဝိညာဉ်နဲ့ပဲသွားနိုင်တယ်ဒါကြောင့်ကြားလာတဲ့အခါဒီပုတ်ပြတ်တဲ့ခန္ဓာကမပုတ်ပြတ်နိုင်တဲ့ဘုရားရဲ့ဘုံစားတယ်ဒါကြောင့်ယေရှုကနမိတ်လက္ခဏာနဲ့ဝိညာဉ်နဲ့ရှင်ပြန်ထမယ်သူတို့ကယေရှုကိုဘုရားသားလို့လုံးဝလက်မခံတဲ့အတွက်ကြောင့်လူသားပုံစံနဲ့အမေရိကန်ဒါဒီအားလုံးကိုပြည်သူ့ဩဝါဒစာထဲမှာလည်းကျွန်တော်ထပ်ပြီးမှရှင်းပြချင်တယ်။ First Peter ပြည်သူ့ဩဝါဒစာပထမဆုံးအခန်းကြီး3တော့အနေဆက်ရှိကနေပတ်မှာနော်ဖတ်မယ်နော်ပေတရုကဘယ်လိုရှင်းပြထားလဲဆိုတော့ယေရှုဘယ်လိုဒီတယ်လဲဘယ်လိုမပြီးတယ်လဲဆိုတာအဲ့မှာရှင်းပြထားတယ်ပေတရုဩဝါဒစာပထမဆုံးအခန်းကြီး3အနေဆက်ရှိဆက်ကိုပတ်ပါမယ်ခရစ်တော်ဒီကိုယ်ခန္ဓာအားဖြင့်အတည်သက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဖယားသခင်အထံတော်သို့ပို့ဆောင်ခြင်းကဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်တော်သူတို့အတွက်သူစရိုက်အပြစ်များကြောင့်တက်ခါခံတော်မူ၏နော်ဒီလိုကဘာလို့လဲခန္ဓာတော်အားဖြင့်အတိတ်ခံတယ်ဝိညာဉ်အားဖြင့်တော့အသက်ရှင်တယ်ကျိုးဝိညာဉ်တော်အားဖြင့်လည်းကြွသွားတော်မူ၍ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တော်အားတရားဟောတော်မူ၏ထိုဝိညာဉ်တော်ကစိကာလနောအေလက်ထက်၌နီးငယ်နေတော်သူသည်ဟူသောလူရှိရောက်တော့ကိုရေအားဖြင့်ကဲစေတော်တေမောကိုသည်လောက်စင်တွင်ဘုရားသခင်ဤခံတည်တော်ကိုငတ်လင်းတော်မူတော်လဲနာမထောင်သောဝိညာဉ်များဖြစ်တယ်ယေရှုကတကြွချင်းခံနေတဲ့သူ့ရဲ့ဝိညာဉ်ကမယုံကြည်သူများရဲ့ဝိညာဉ်ထဲကိုပေါ်နေတာနှုတ်ပါလူစားတဲ့ခန္ဓာကိုတော့တည်ရဲ့ဒါကြောင့်သိပြီးလေဆိုတဲ့အရာကကျွန်တော်တို့ခန္ဓာကိုအတွက်နော်အတွေ့အသူ့ရဲ့လူတရားမှာတရားလူသားနော်အဲ့မှာကျူပြီးရှင်မင်းသားတို့တော့ကဝိညာဉ်အားဖြင့်ဒါကြောင့်ကျွန်တော်တို့ယေရှုတရားမှာတကြူတဲ့သိတဲ့ဘုံလုံးရလေခန္ဓာကိုသိနေတာခန္ဓာကိုသိ
ဒီမှာရှင်းတယ်ဒါဒီအားလုံးကဘာအတွက်လဲဆိုတော့ကျွန်တော်အားငါဘုရားကပြည့်တဲ့ဆိုရင်ဝါကြောင်းသူ့ရဲ့ကောင်ပြဖို့တော့ပဲကျွန်တော်တို့အတွက်ဖြစ်ဘုရားကျွန်တော်တဲ့ကျွန်တော်အဲ့ဒါကိုရှင်ပေါ်လို့ဘုရားသခင်တားတော့ငါ့ချစ်ဘယ်လိုလဲငါ့ချစ်ငါ့ကခံတာဟာလေဆရာကြီးတပါးကဘယ်လိုထပ်ပြောလို့လဲတားတော်ယေရှုဘုရားကငါ့ချစ်ငါ့အတွက်သူ့ရဲ့ခံတာကိုပေးဆက်ခဲ့တယ်ဒီလောကမှာငါတယောက်တည်းဒီလောကလူသားဖြစ်တယ်ဆိုရင်တော့မှယေရှုကြွလာပြီးငါ့ကိုအဲ့လိုခံနိုင်အဲ့လိုခံရတော့ကိုရငါဒီအပိတ္တာဖြစ်တယ်လို့တရားမှာပြန်လုံးလုံးနဲ့လက်ခံမှတာလေအပိတ္တတေခါတဲ့ယေရှုကငါတော့အသက်ဖြစ်တယ်လို့ကျွန်တော်လက်ခံနိုင်မှာဖြစ်တယ်အာမင်တဘောတရားလို့မဟုတ်ဘူးတက်ကဲအောင်အနေနဲ့အိုးနာကိုပြောတာဖြစ်တယ်ဆိုတော့ကျွန်တော်တို့လက်ခံနိုင်ဖို့အတွက်ငါကိုယ်၌ကအပိတ္တာဖြစ်တယ်နှုတ်ကနေပြောနေပြီမဲ့ကိုယ်အတွင်းစိတ်ကလက်မခံနိုင်ဘူးဘာပါတယ်မဲ့ကောင်းမှာမဟုတ်ဘူးတယ်မဲ့ကောင်းတာလည်းမဟုတ်ပဲနဲ့ဒါနဲ့ပဲကျွန်တော်တို့ပါအများအားဖြင့်နော်မမရဲမှာရှိတယ်ဆိုတော့သူတောင်းဒီရတဘာကသူလက်ပါတဲ့နေ့မှာအချင်းသာထောင်ထဲရောက်တဲ့လူလွတ်စေခြင်းလို့ထောင်ထဲကိုလာတဲ့အခါမှာလူတွေလိုက်နေတယ်ထောင်ရောက်တဲ့တဲ့မှာပါအဖြစ်ရှိတယ်ငါတကယ်တမ်းကျတော့ငါအဖြစ်မရှိဘူးလူတွေကအဖြစ်ရှိလို့ကျွန်တော်တောင်းတဲ့ခုတာအားလုံးကအဲ့လိုပဲဖြစ်တယ်ထောင်ရောက်တဲ့လူတကယ်တမ်းကျတော့ငါ့ကိုအဖြစ်ရှိတာတော့သူတို့အထင်လွဲနေတာအားလုံးကငါတော့အဖြစ်မရှိဘူးနေရင်နဲ့တယောက်ကလက်ပါပြီးတော့ဒီထောင်တယ်။ဒီကြီးကျွန်တော်အပြစ်ရှိလို့ထောင်တယ်ရောက်တယ်။ဒီမှာလည်းဘူးခံလို့ချင်တယ်။ကျွန်တော်တို့ကကိုအပြစ်ရှိတယ်မလုံးတော့အတွေ့နဲ့မဟုတ်ဘူး။နော်။ကိုလူပဲချင်းဒီနဲ့ပေါင်းတယ်။ဆရာတော်ကတော့အဲ့လိုဖြစ်တယ်ဆိုတော့လည်းလူကောင်းတဲ့ရောက်ပါချင်不，我们那路高路高路，必须要不我看有得力的对，也许个俺这个的是那个，这种如果都弄了将来是哪个样啊？古古那个啊，一打都对呀嘛对呀，喏，必须拿来我看有的嘛。哦，ဒီအပြတ်တော့တည်တဲ့တေခါတော့တဲ့ပိဿတဲ့ယေရှုကငါကြောက်တာလားဆိုတော့အဲ့ဒီကြောက်မှာကျွန်တော်လက်ကျန်တဲ့အားလုံးကဘုန်းတော်ထဲမှာငါကြောက်နောက်ဆုံးတော့ပါသူရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ကခေါ်လို့နော်ပြန်လို့ချီပါမယ်ဆိုတော့တကယ်လက်တွေ့မှာကျွန်တော်တို့ထိုယေရှုရဲ့ကဲ့သို့ခြင်းကိုရရှိတဲ့အခါသဘောတရားသဘောတူတာမဟုတ်ဘူးတကယ်လက်တွေ့ပိုင်ဆိုင်ခြင်းနဲ့သိခြင်းကဘုရားဆရာကြီးတော်ကပိုင်ဆိုင်ခြင်းနဲ့သိခြင်းကိုဘယ်လိုရှင်းပြလဲကျွန်တော်တို့ကတစ်ထောင်ကန်ကျွန်တော်တို့သိတယ်နော်အားလုံးသိတယ်နော်တစ်ထောင်ကန်အယုတ်ကလည်းသိခြင်းကြည့်လိုက်တာနဲ့အော်လာတစ်ထောင်ရှိတစ်တောင်းဆိုတာလည်းကျွန်တော်တစ်တောင်းကကျွန်တော်သိတယ်နော်ငွေဆက်ဟုတ်ပြီအားလုံးသိတယ်ကျွန်တော်တို့သွားပြီးမှအဲ့ဒီဆိုင်မှာဒီဒါတလက်ပဲကျင်းတယ်ချိန်ထားတယ်ဘယ်လောက်လဲတစ်တောင်းဟာဒီငါတစ်တောင်းပြီးတယ်ပြီးပါ
တဲ့တော့သိတာကအဲ့ဒီဒေတာကိုရလို့မရဘူးတဲ့မှာရှိမှမလုပ်ရယေရှုအကြောင်းကိုသိလို့လည်းကျွန်တော်တို့မရဘူးအသက်ကိုယေရှုရမှအသက်ရအာမင်အတိနဲ့ပိုင်ဆိုင်ရခြင်းဟာဒါကြောင့်ပြောစိတ်မလို့အကျိုးနဲ့ခေါ်ရမှာဘယ်ခေါ်ပါယေရှုနဲ့ဘုရားပြီးဆောင်ပြီးတဲ့ဘုရားအတွက်ဒါကကိုလုံးကိုစက္ကအနာမှာပြုရတယ်ဘဝတစ်ခုလုံးကိုစက်ခြေလမ်းလမ်းကြပါဇိုးလို့ခေါ်ပြီးနဲ့ဒီကိုချုပ်တယ်အားလုံးကိုဘုရားဆက်ပြီးတော့ချုပ်တယ်အာမင်